ရခိုင်ပြည်နယ်ရှိမြို့နယ်တိုင်းမှာရွေးကောက်ပွဲအတက်နိုင်ဆုံးကျင်းပဖို့အတွက်လိုအပ်ချက်တွေကိုညှိနှိုင်းဆောင်ရွက်သွားမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးမြင့်နိုင်ကပြောပါရယ်။ဇွန်လ15ရက်ကနေပြည်တော်ရှိပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရုံးမှရွေးကောက်ပွဲတာဝန်တွေကိုကျေပွန်အောင်တာဝန်ထမ်းဆောင်နိုင်ဖို့အတွက်ကော်မရှင်အနေနဲ့တက်ဆိုင်ရာဝန်ကြီးဌာနတွေနဲ့တွေ့ဆုံမှုအပြီးပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသတင်းထောက်တူကရခိုင်ပြည်နယ်မှာရွေးကောက်ပွဲကျင်းပနိုင်မယ့်အခြေအနေနဲ့ဘယ်လိုစီစဉ်ထားသလဲလို့မေးမြန်းမှုကိုဖြေကြားရမှာဦးမြင့်နိုင်ကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ကတော့ရွေးကောက်ပွဲကိုကျင်းပမယ်လို့လည်းကြေညာထားပြီးသားပါနော်။ကြေညာထားတယ်။ကျွန်တော်တို့အတိုက်နိုင်ဆုံးကျွန်တော်တို့ကျင်းပနိုင်အောင်ကျွန်တော်တို့ဒီလိုအပ်တာတွေကိုညှိနှိုင်းဆောင်ရွက်တော့မှာပေါ့။တကယ်လို့ခုကရွေးကောက်ပွဲဒီကလည်းအချိန်ကလိုသေးတာဘူး။ရွေးကောက်ပွဲကျင်းပတဲ့အချိန်ခါမှာမှလွတ်လပ်မြတ်တဲ့ဒီရွေးကောက်ပွဲမလုပ်နိုင်ဘူး။ဒါမှသဘာဝအန္တရာယ်သဘာဝဘေးကြောင့်လို့ဒီရွေးကောက်ပွဲမကျင့်နိုင်ဘူးဆိုလို့ရှိရင်အဲ့မကျင့်ပနိုင်တဲ့နေရာလေးတွေကိုကျွန်တော်ကရွှေ့ဆိုင်းထားနိုင်တဲ့ဟိုတာဝန်လေးရှိတာပေါ့နော်ပြီးတော့ရွေးကောက်ကိုအဲ့တဲ့ကိုလုပ်နိုင်တာပေါ့အဲ့တော့အဲ့ဒီပုံမှာမှကြည့်ပြီးကျွန်တော်တို့ကဟိုဆောင်းရတော်မှာပေါ့အခုကတော့ကျွန်တော်တို့အားလုံးကိုတော့ကျွန်တော်တို့လုပ်နိုင်အောင်ကြည်လဲကြညာထားတယ်အဲ့လိုလုပ်နိုင်အောင်လေကျွန်တော်ဆောင်းရတော်မှာဖြစ်ပါတယ်2020ရွေးကောက်ပွဲကိုလာမယ့်နိုဝင်ဘာလ10ရက်နေ့မှာကျင်းပမှာဖြစ်ပြီးရခိုင်ပြည်နယ်ရှိမဲဆန္ဒနယ်အားလုံးကိုရွေးကောက်ပွဲကျင်းပမယ့်မဲဆန္ဒနယ်မြေတွေအဖြစ်ရွေးကောက်ပွဲကော်မရှင်ကသတ်မှတ်ထုတ်ပြန်ထားပါတယ်။ဒါပေမဲ့ရခိုင်ပြည်နယ်အတွင်းတိုက်ပွဲဖြစ်ပွားမှုအခြေအနေတွေကြောင့်မဲဆန္ဒနယ်အားလုံးမှာရွေးကောက်ပွဲကျင်းပနိုင်ဖို့မဖြစ်နိုင်ဘူးဆိုပြီးနိုင်ငံရေးပါတီအချို့နဲ့ရွေးကောက်ပွဲလည်လာသူတွေကသုံးသပ်နေကြပါတယ်။ဒီလိုပဲရခိုင်အမျိုးသားပါတီလွှတ်တော်ကိုယ်စားလှယ်ဦးဖေတန်းကလည်းရွေးကောက်ပွဲနေ့ကချိန်မှာရခိုင်ပြည်နယ်ရှိမဲဆန္ဒနယ်အချို့ပြန်လည်ရုပ်သိမ်းခံရမှာကိုစိုးရိမ်တယ်လို့ပြောကြားထားပါတယ်။ရွေးကောက်ပွဲတာဝန်တွေကိုကျေပွန်စွာတာဝန်ထမ်းဆောင်နိုင်ဖို့အတွက်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့တပ်ဆိုင်ရာဝန်ကြီးဌာနတွေညှိနှိုင်းဆောင်ရွက်ရမှာပြည်ထောင်ဝန်ကြီးဌာနအနေနဲ့လုံခြုံရေးအရာအထူးရဲ4000ကျော်ခန့်အပ်သွားမှာဖြစ်ပြီးကျန်းမာရေးဝန်ကြီးဌာနအနေနဲ့ COVID-19 ရောဂါဖြစ်ပွားနေမှုအပေါ်မူတည်ကမဲဆန္ဒရှင်များဘေးကင်းစွာနဲ့စိတ်ချလုံခြုံစွာမဲပေးနိုင်ဖို့အတွက်ဆောင်ရွက်သွားမယ့်အခြေအနေတွေကိုညှိနှိုင်းခဲ့တယ်လို့ဦးမြင့်နိုင်ကပြောပါရယ်။